ဖေးစ်ကတော့စတင်လာခဲ့ပြီဖြစ်ပါတယ်ဒီဘက်ကလည်းကျွန်တော်ပါတီအရုပ်ပြန်ပြီးတော့မယ်။ဂျန်လာရီကိုကြီးကိုကြီးပဲသင်းလုံးကတော့ဘန်နာခဲ့တဲ့ထားမျိုးဖြစ်ပါတယ်။နောက်အဆက်ဆက်ဂျန်ကာရဲ့နှကောင်လုံးကကျွန်တော်အရင်တော့တုံးလို့မရတော့ဘူးဗျ။နောက်မှလည်းသူတို့နဲ့ဘူပလက်တီရလက်ရှင်နိုင်တဲ့ဒါဘာရှာလို့ဂျန်ကာမျိုးကမရှိတော့ဘူး။ဆိုတော့ဒီဘက်ချမ်းမှာတော့မတီးတာတို့ဖရမ
ဆိုတော့ SMG ဒီခေါက်ကတော့ကျွန်တော် ဗလာတီနာရေကျွန်တော် ဆိုတော့ เออบาช่วยมาเลยฟรามิสเฟสเปเป็ดมาล่ะฟลาดีน่าเป็ดไปได้เฉยมาฟรามิสดีดีเฉยมาดาช่วยเฉยหลูอะกางซုံးเมเปียทันซิโกทูเดอาริทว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 ิ
the yard cool. Liana Ali, that's all we already made a relation with the room in a WPOMLE. But we are focused target at Chinimu Pimla, no? So, Rudy Vashime, now my general, Cloud Vasa, we don't know my solution, don't know Yarbono. Alone, Matida, I'm a sub, I will choose my team. ฟรีดรีมเนี่ยเวฟรีดรีมเนี่ยโอเคว่าเนาะดรอฟอไตล์นี่เวตรุตั้วออกมาเวทีมมาดิไดซ์ส่วนเนาะถ้าส่วนเนาะออโตเรชออโตเรชတော့မဟုတ်ပြန်နည်းနည်းဂလူးစ်ရေ့ရှ်အားကောင်းတဲ့နည်းနည်းဒီဒီလီယာကိုပြန်ထိန်းမှုတော့ကျွန်တော်တို့ဂေါ်ရီဘိုင်လည်းဖြစ်ကောင်းဖြစ်နိုင်ဂေါ်လိုနူဘာဝီယာတို့လောင်ရေ့ဒါမေ့ဂျ်ပေးနိုင်တဲ့ကောင်မျိုးတွေပေါ့နော်ဒါဆိုရင်တော့အစီအပြေလေးမထည့်ရှင်းပါလ
ဒီချိန်မှာတော့ဘလူးနိုပေလေးကိုတော့သဘောတော့ပူပြီးတော့ကြရတယ်ဘလူးနိုဆိုတော့ဒီရွေးချယ်ထားပြီးတော့အတခြားတော့ကျွန်တော်ဒီ HP လိန်တာလေးဖြစ်ဖြစ်ကျွန်တော်ထုတ်ထားလိုက်ကြတော့ပေါ့ဘောင်းတရီကိုတော့ပေါ့ပါသွားလိမ့်မယ်အကိုင်းကိုတော့ပြန်ရွေးရတယ်အဲ့တော့နောက်တစ်ဘန်နဲ့ list ထဲမှာကျွန်တော်မေသေးတာမှာဘန်ရင်တော့မေသေးတာယူသွားနိုင်တယ်ပေါ့နော်အကိုင်းမေသေးတာထွက်လာနိုင်ရင်ဒါပေမဲ့ဒီတစ်ခါကိုကျွန်တော်အကိုင်းယူထားတာဒီတစ်ခါမှာရှိရ Federal Data ဆာလို့ရှိရင်တော့ Redistribution ပူပေါင်းရတဲ့ဘိုင်းတွေမှာပို့ပြီးအဆင်ပြေလာလိမ့်မယ်အရှိရဘိုင်းတွေမှာ Martis ကနေပေါင်းရတော့ခက်ခဲသွားတယ်ဗျာ Early Objective Fire ကိုပို့ပြီးတော့ Focus ထားရတယ်ပေါ့နော်သူတို့ရဲ့ဒီ Lilia Black Shoe ကိုအကိုင်း Heavy Spin လို့ပြန်ပြီးတော့ကောင်းကောင်းယူလို့ရနိုင်တယ် Valentina ကိုလည်းတခါလေးဖြတ်ထားတယ်ဆိုတော့အဆင်ပြေဗျာValentina အရှိရတဲ့ခြေတစ်ခုမှလည်း Nether Run နေပါပြန်ပြီးတော့ယူမယ်ဆိုလို့ရှိရင် Blacklist Back ကတော့ယူလို့ရတယ်ဒါမဟုတ်နည်းနည်း Survivability ပို့ပြီးတော့မြင့်နေတယ်ဆိုလို့ရှိရင်တော့ Ohab ကို Cloud တွေပဲစပြီးတော့ပေးမယ်ဆိုလဲပေးထားလို့ရတယ်ပေါ့ Bruno ယူထားပြီးတဲ့အချိန်ဒီမှာတော့တစ်ဖက်က Mass Man မရွေးချယ်ဘူးဆိုရင်တော့ပြန်တော့ ban နိုင်တယ်အဲ့တော့ Framage ကတော့ပြန်ယူသွားပြီအဲ့တော့မေဒီရာဘိုင်ဖိတ်တော့မယ်ထင်တယ်ကျွန်တော်နောက်ထပ် second banning phase ဒီမှာတော့ဒီတိုင်းဆိုရင်ဒါတို့ဒါကျွန်တော်တို့ cloud တို့ brody တို့ပေါ့နော်အဲ့လိုမျိုးဒါ SMG ဘက်ကတော့ ban နေတယ်ဒီတိုင်းကိုဘာလို့တွေးရမလဲတစ်ဖက်ကလည်း ace ball နော် ace ball ကိုပြန်ဖိတ်ထားတယ်ဗျာတော့တစ်ဖက်မှာအားလုံးတစ်ခါတည်းကျွန်တော်တို့ fire meter တွေပြန်ပေးပြီးတော့အကောင်းဆုံးနှိမ်ထားလို့ရတယ်ဒီကတော့ကျွန်တော်ပုံ damage ပေးလို့ကောင်းမဲ့အရာတွေထပ်မပေးချင်တော့လည်းပါတယ်ပေါ့နော်မဟုတ်ရင်ကျွန်တော် Lilia ကကျွန်တော်ဒီ short wave နဲ့ဘုံနဲ့ချလိုက်ကျွန်တော် PY ကျွန်တော် ace ball ကိုမှုတ်လိုက်နေတယ်အဲ့နားမှာတို့ဒီသူတို့တွေဘယ်တဲ့ဆိုင်ကန်နားနီးမှာတွေတို့တောက်ရောက်အ short ခံနေရနိုင်တယ်အဲ့တော့တစ်ဖက်မှာ ACR ပြတ်ပိတ်ထားတယ်အဲ့တော့ Draw Full Barrage တို့ Standing Position တခုမှာ
ACR ရအောင်ကောင်းနေပြောရင်တွေးတက်တာဒီတော်ကြီးကိုများရတယ်ဗျာဒီ full coverage တုံးတဲ့အချိန်ဒီမှာဆိုတော့အဲ့အတွက်ကြောင့်မို့တော့ကျွန်တော်တို့ဒီ ACR ကိုတော့ပြန်ပြီးတော့ ban ထားတယ်ဆိုတော့ now the ban မယ်ဆိုရင်အဲ့ချောင်းဆို broody ဘာလို့ကြံနေပါသေးတယ်โอเคဒီချိန်မှာတော့တစ်ဖက်ကနေပြီးတော့ကျွန်တော်တို့ blacklist အနေနဲ့ ESB လေးထပ်ဖြတ်မယ်ဆိုတော့ထပ်ဖြတ်လို့ရတယ်ဗျာအဲ user တို့ tracer တို့ဖြတ်မယ်ဆိုတော့ဖြတ်လို့ရတယ်မတ tracer နဲ့အကိုင်းနဲ့သိမလိုက်ဘူးဆိုတော့နည်းနည်း edit တွေပါ ban ထားမယ်ဆိုတော့ ban လို့ရတယ်ပေါ့နော်ဒါမဟုတ်သူတို့ကိုယ်တိုင်အစားလူကြီးကိုအားလုံးပေးနေတယ်ဆိုတော့ edit တွေ edit တွေပါ ban ထားတယ်ပြီးတော့ပြောင်းပြစ်နိုင်တယ်အဲ့တော့ user ကိုပဲဆက်ပြီးတော့ဖြတ်ထားတယ်ဆိုတော့တေချာတွေကနည်းနည်း rody များဖြစ်နေမလားပေါ့ကျွန်တော်စဉ်းစားကြည့်ကလောက်ကိုတော့တခါလေးသူတို့တေချာလေးရွေးချယ်ပြီးတော့ပိတ်ပေးလိုက်တယ်အဲ့တော့ကျွန်တော် brody ရောလွတ်တယ် brody ယူချင်ယူဖို့เนาะအဲ့တော့ယူဆောင်တွေပါတယ်ပိတ်ပေးထားတဲ့ပုံစံရရဆိုရင်တော့ကျွန်တော် site လေးမှာကျွန်တော်ရွေးချယ်စရာအနေနဲ့ဆိုလို့ရှိရင်တော့ trade library ပဲသူတို့ပြန်ပြီးတော့ပေးမယ်ပုံစံ smooth ရဲ့ကျွန်တော် trader ကတော့ခုနကတော့ပွဲစဉ်မှာတော့ရန်ဒီ performance trend တွေအမျိုးကြီးတော့မတွေ့ရဘူးဖြစ်ချောင်းတို့ bucky တွေ asmara တွေလည်းထောက်ကောင်းထွက်လာတယ်ဒီ channel ပါသေးတယ်အဲ့တော့ brody ရောသူတို့ရွေးတယ်ရွေးချယ်ထားတယ်ပေါ့เนาะဒီဘက်ကတော့ဆက်တင်ပြီးတော့ brody ရောဆက်ပြီးတော့တင်ပြီးတော့တစ်ဖက်က smg ရဲ့အနေထားလေးကိုသူတို့စပြီးတော့စောင့်ကြည့်တဲ့အခြေအနေလို့ကျွန်တော်တို့ပြောရမှာပဲဆိုတော့အစံကြီးဘက်ကလည်းကျွန်တော်တို့အကိုင်းဂျန်ဂလာဖြစ်ဖို့တော့များတယ်အကိုင်းဂျန်ဂလာဆိုရင်တော့ရိုမာတိရမာတိရဘောရလို့ရှိတယ်ဗျမာတိရပြစ်မယ်ဆိုရင်အကိုင်းမာတိရတွဲလုံးကစိုးရုံပဲဒါမာတိရလီလီယာတွဲလုံးဒီဘက်ကအဲ့လိုမျိုးဖရာမစ်နဲ့ကာဂျာဖရာမစ်တို့ဖရာမစ်မီနိုတောတို့ဖရာမစ်နဲ့ချောင်းတို့အဲ့လိုမျိုးထွက်လာနေတဲ့ခြေနေမျိုးတွေကိုပြန်ပြီးတော့တားနိုင်ပါမလားလီဂျန်ကူဖရိုင်ပဲဖြစ်နေတယ်ဆိုဘီနီတတာနဲ့ရာဖယာလာဝဲSMG เนาะဆက်ပြီးတော့တုံးလာခဲ့ပြီဗျာမန်နေဂျာယူသွားတဲ့အရာတော့တော်တော်လေးကောင်းသွားတယ်မဟုတ်ရင်အားလုံးဒီအချိန်မရွေးကျွန်တော်တို့ဒါရိုမာဖြစ်သွားနိုင်တယ်အဲ့တော့ဘန်နေဒါဒီအဝါအမြဲတမ်းလို့သူပြင်းနေပစ်ထားရှိရဲ့အရာတခုဆိုတော့တစ်ဖက်ကပြန်ပြီးဥအောင်တော့ယူထားတယ်ရဖယ်လာနဲ့ပြန်တွဲထားတဲ့နောက်မှာကျွန်တော်အကိုင်းရဖယ်လာတွဲလို့ဒီ objective ဆိုင်တဲ့အချိန်မှာအများကြီးတော့ပို့ပြီးတော့အဆင်ပြေနေမယ် Holy Federation stand နေပါလို့ကျွန်တော် slow လေးပေးလို့ရရဖယ်လာဖိတစ်ခုကတော့ကျွန်တော်တကယ်ကိုစိတ်ဝင်စားဖို့ကောင်းတယ် SMG ဒီတစ်ခေါက် gain number 2ကတော့ပြန်ပြီးတော့နိုင်ရရှိဖို့အတွက်လိုအပ်နေရဗျာအော်ဒါလည်းနောက်ဆုံးပစ်အနေထားမှာကျွန်တော်ဘိုင်းထပ်ပြီးရွေးချယ်သွားပါမယ် from is မသေးတာကျွန်တော်ထွက်လာခဲ့ပါ from is မသေးတာเนาะလုံးဝ UBE ဆိုမှ UBE ရေတော်မရောတဲ့ UBE ကိုထပ်ပြီးတော့တုံးလာခဲ့နောက်မှာတော့ dispose utility ကိုအကောင်းဆုံးအသုံးချပြီးတော့ brody ကိုလုံးဝ production မြင်ပေးခဲ့တယ်ဆိုတော့ drafting တစ်ခုနဲ့အတူပဲ game 2မှာတော့ blacklist elimination နဲ့ဆက်ပြီးတော့ထုတ်သုံးလာခဲ့ပြီဗျတစ်ဖက်ကတင်း SMG နေနဲ့ alien impact များပြားတဲ့အခြေအနေတစ်ခုကိုကျွန်တော်သွားပြီးတော့တွေးရမယ် legend အတွက်လည်းပို့ပြီးတော့ဒါ CPS ဆိုတဲ့အခြေအနေမျိုးတွေရှိတယ်ပေါ့နော် okay ဆိုတော့ကျွန်တော်တို့ဂိမ်းနံပါတ်2ကတော့ကျွန်တော်မကြောက်ရင်ချိန်တွင်းမှာစတင်လာတော့မယ်ဗျာအဲ့တော့ thing comparison တွေပြန်ပြရတဲ့ point တွေမှာတော့ data quality ရတော့ဒီဖက်မှာကျွန်တော်ဒီ draft pick ပုံမူတည်ပြီးတော့ဗောနော်ကျွန်တော် early to mid တွေမှာ 8.4 လောက်ထိတော့ရှိရတယ်ဒီဖက်မှာ 7.6 လောက်ပဲအဲဒါပေမဲ့ကျွန်တော်ဒါ pushing ဒါ punish share တွေမှာတော့ဒီဖက်မှာ 5.7 လောက်ထိတော့ပြန်ပြီးဦးတည်ထားလို့ crowd control ဘက်မှာလည်းကျွန်တော် blacklist ဘက်ကပြန်ပြီးတော့တာနေရမျိုးတွေတွေ့ရတယ်ဗျာ pushing potential အနေငယ်တော့ကွာမှုတွေရှိတယ် bin data ပါတဲ့အနေထားမျိုးတွေလည်းဖြစ်နေမြဲဗျာ okay blacklist international versus team smg area best of 3 series game number 2ကတော့ကျွန်တော်တို့အားလုံးအတူပဲ land down ကိုပြန်လည်ပြီးတော့ရောက်ရှိလို့လာခဲ့ပြီလည်းဖြစ်ပါတယ်ဒီပွဲဟာ SMG ရဲ့နောက်ဆုံးပွဲဖြစ်သွားနိုင်တယ်လို့နော်ကျွန်တော်တို့ဒီနေ့ရဲ့နောက်ဆုံးပွဲစဉ်လည်းဖြစ်သွားနိုင်ပါတယ်ဆိုတော့ကျွန်တော်တို့ရဲ့ official live stream ကို share မလုပ်ရသေးရဲ့ဒီကမ္ဘာမှာအားလုံးပဲ like and share လုပ်ပြီးတော့ကျွန်တော်တို့အားပေးကြဖို့အတွက်မေတ္တာရက်ခံကြပါတယ်ကဲ game number 2စတင်ပြီးတော့ရောက်ရှိလို့လာခဲ့ပြီဖြစ်ပါတယ်ဖက်ကလည်းကျွန်တော် promise နဲ့သေးတာဖက်ကလည်းကျွန်တော် repair တာကွေလုံးနေအောင်ပါတော့ကျွန်တော်ဒီနေ့အရာကြီးတော့ကျွန်တော်မြည်တွေ့ရမယ်ကျွန်တော် jungle bind တွေကလည်းကျွန်တော်လုံးဝကို driver type တွေတွားထားတဲ့အတွက်ကြောင့်တော့တကယ်ကိုစိတ်ဝင်စားဖို့ကောင်းနေရဲ့ဗျဒီနေ့တင်းလုံးဒီကျွန်တော်ဒါအရှိမပွဲစဉ်နေလုံးဝလို့ကျွန်တော် jungle assassin နေမဟုတ်ဘဲနဲ့ကျွန်တော် driver type တွေဖြစ်တဲ့အတွက်ကြောင့်တော့ objective တစ်ခုလုံးပဲ focus မှာပဲဖြစ်ပါတယ်ဗျာအဲ့တော့ ganking တွေတော့ကျွန်တော်အားလုံးမှာတော့အရင်တွေ့ရလိမ့်မယ်လို့တော့မထင်ဘူးနှစ်တင်းလုံး site လေးနေရော save ပဲတွားမှာပဲအေးလီလီယာ show မှာ UN တော်တော်လေးများ damage တွေအရင်ခံစားနေရတယ်မစင်းStormy down shot လိုက်ပြီးတော့ position လေးလုံးနေရင်းနေပဲ recall လေးတော့စပြီးတော့တောင်းရတယ်ဗျအဓိကတော့ early refill ရဲ့ holy heal နဲ့နောက်က holy damage တွေလုံးဝအရင်များတယ်ဒီနောက်မှာလည်း Lilia short wave ဒီပါသေးတယ်ဆိုရင် Renegade ကစပြန်ပြီးတော့ကျွန်တော်နည်းနည်းလေးစောင့်ကြည့်ရမယ့်အနေအထားမျိုးလေးတော့ဖြစ်လာပြီခုလုံးစဘက်ဖရီဘာလာကြည့်ပေးတာဒီဖက်မှာကျွန်တော် Mego Storm မျိုးလာကြည့်တယ်အနောက်က heavy type ပေးတာနေတွေ့ရတော့တော်တော်လေးကိုင်းသွားတာဗျဒါတော့မှနည်းငယ်လေးကန်ကောင်းသွားလို့ပေါ့နော်အဒီခေါက်မှာ Winning Blazing နဲ့ Inspire နဲ့တော့ထွက်လာတယ်ကျွန်တော်ဒီ Medita နဲ့ oh out power first black ကိုတော့စမူနေနေတော့စရင်တင်းပိုက်ပေးရတယ်ဗျာ at war ကိုတော့ကျွန်တော်တို့က 1v1 နေတော့မေးတိုင်းနေရတော့တော်တော်လေးကောင်းနေတို့ဒီကြရလေဗနေတာစီလိန်ရှင်းရတာပို့ပြီးအဆင်ပြေလို့ damage ပေးရတဲ့အရာကြီးလေပို့ပြီးတော့ကောင်းနေဗျာဒီတိုင်းဆိုရင်တော့ကျွန်တော် at war လိန်ရတော့ပို့ပြီးအဖိခံရပါတော့မယ် at war အနေနဲ့နည်းလေးပြန်ပြီးတော့ကျွန်တော်တို့စောင့်ကြည့်ရမယ့်အနေအထားမျိုးလေးဖြစ်လာပြီသူ့အနေနဲ့ဒါ minister လို့ hero မျိုးအားလေးကနေသွားရဲဆိုတဲ့ချက်တခုကအရင်ကြီးတော့ပြောစရာမကောင်းဘူးဗျာ Vadira Framis အနေနဲ့ကလည်း UAD တစ်ဖက်ကလီလီယောအရင်မရှင်နိုင်တဲ့ခြေနေမျိုးတွေမှာတော့သူ့အနေနဲ့ဒါနည်းနည်းမာတီရာအကူအညီကိုတွားပြီးတော့ယူရတယ်ဗောနော်အမှန်တကယ်တော့ pattern အရ ESP လေးအရင်နိုင်နေမယ်ဆိုလို့ကျရင် ESP လေးကိုတွားပြီးတော့ပူလို့တော့ရသေးတယ်ဗျမိမနည်းနည်းလေးတော့ game ကိုစောက်ဆိုင်းနေခဲ့တဲ့ character တခုမှာလီလီယာကိုတွားပြီးတော့သူတို့အနေနဲ့
we got down a mule, domo hiruki saju a mule, no, I'm gonna pick up your nine. I mean, Sarah Pialai. เออวีก็ต้องนําอยู่โดโมฮิโรกิซาจูรามอยู่ป่ะเนาะอะไรมีเลยเพียงก็เพียงได้เลยเลฟูโรยောက်ตัวနိုင်နေပြအခုလောကျတော့ဆိုတော့ဖတ်စတာတွေကျွန်တော်စတင်ပြီးတော့ပေါ်လာခဲ့ပြီပဲဖြစ်ပါတယ်ဒီမှာဆန်စူရီဆာရှာဘယ်သူကရီဒီဘျူရှင်းပေါက်ပြီးယူသွားနိုင်မလဲဆိုတော့စတော့ကြည့်ရမယ်ယူရဲဒီလည်းလေဖိုးလို့မရသေးဘူးအဲရှယ်ရိုးရိုက်ဆွဲခေါ်လို့ရရပြဆိုတော့ဒီနောက်မှာကျွန်တော်အပြင်ဦးတော့ဆွ
ထားစေပြီလက်ရှိမှာလည်းအားလုံး objective လုံးဝရှင်းလူလို့ကောင်းတဲ့အကိုင်း heavy spin နဲ့ final blow တွေကြောင့်ပဲ hiroki 3ကောင် first start ကိုရရှိထားခဲ့တဲ့နောက်မှာတော့ network gap ဒီ 2k နီးပါးလောက်တိရောစပြီးတော့တာလာပြီဗျဆိုတော့ smg နေနဲ့သူတို့ရဲ့ရုံးကန်အားလေးကိုကျွန်တော်တို့စပြီးတော့တွေ့နေရတယ်ဗောနော်ဒီပွဲစဉ်ကိုသာအရင်နှိပ်ခဲ့မယ်ဆိုရင်တော့သူတို့ရဲ့ဒါ m5 ကိုလက်ပြနှုတ်ဆက်ရမယ်ဒါနည်းနည်းအခြေအနေမျိုးနဲ့ကြုံတွေ့နေရတဲ့နောက်မှာတော့သူတို့စပြီးတော့ရုံးကန်လှူရှားနေတဲ့အခြေအနေမျိုးကျွန်တော်တွားပြီးတော့တွေ့နေရပြီဒါမှ samsuri buffly တော့ရထားပါသေးတယ်ကျွန်တော်က smooth က3000လောက်ရထားတဲ့အခြေအနေမှာ smooth ကတော့တခုခုလုံးမတော့ဖြစ်မယ်ဗျကျွန်တော် smooth lane ကိုတော့ဒီတိုင်းပေးနေမယ်ဆိုလို့ရှိရင်တော့ blacklist နေရတဲ့ဖြည်းဖြည်းပို့ပြီးတော့နှိမ့်လာလိမ့်မယ်ဗောနော်ဟော objective fight တွေမှာကျွန်တော်တစ်ဖက်မှာရှိနေတဲ့ veteran တွေကျွန်တော်အကိုင်း heavy spin ပေးခင်ရတဲ့အခြေအနေမှာကျွန်တော် retribution ပေါက်ဖို့ကတကယ်တော့မတွဲဘူးဗျအဲ့တော့ကျွန်တော်တို့ဒီအကိုင်းဘူတော့တခုခုတော့ကျွန်တော်တို့ဒါဖြည့်ရှင်းပေးမှတော့ရမယ် life force ဒါတော့လကောင်းကျွန်တော်တို့ဒီ heavy spin light down ဒါတော့လကောင်းတခုလုံးမတော့ရမယ်ကြဒီလို channel တခုမှာတော့ကျွန်တော်တို့မြင်တွေ့ရတဲ့အတိုင်းပဲဒါ connection error အချို့ tanking error အချို့ကြောင့်ပဲဘွဲတော့ခိတာခဏရနာထားခဲ့တာဖြစ်ပါတယ် religion နည်းနည်းလေးတော့သူရတော့ရပြီထင်တယ်ကြာနည်းနည်းလေးကျွန်တော်တို့ဒါနီးပညာအခက်ခဲအချို့ရှိနေတဲ့အခြေအနေမျိုးပေါ့နော်ဆိုတော့ကျွန်တော်အနေနဲ့ connection ဒီပညာခက်ခဲဖြစ်နေတဲ့နောက်မှာတော့ဒီနောက်မှာတော့ travel shooting တော့ဒါသူတို့ countdown လေးတော့တက်တော့မတက်လာသေးဘူးဆိုတော့ပွဲအချိန်ကြီးကပြန်ပြုတ်ကြည့်မယ်ဆိုလို့ရှိရင်တော့ our first level ပေးထားရဲ့အရာရေကျွန်တော် smooth body line join ရဲ့အချိန်ကြီးတွေမှာသူတို့ K ရထားတဲ့အရာတွေက penalty ထောက်ချောက်ဖတ်သွားလို့ရှိရင်သူတို့ရဲ့ blind ကတော့အနေနဲ့ပြဿနာရှိလာနိုင်တယ်ဗျ။ DY of blue မျိုးထင်တယ်တစ်ဖက်မှာကျွန်တော်ဒီ blind က smooth flanking လုပ်တဲ့တန်တွေကိုတစ်ဖြည်းဖြည်းနဲ့ခံရတော့မှာနော်မတိကတော့နောက်ပိုင်းနည်းနည်းလေးတော့ကျွန်တော်တို့ဒါ Brody Stay Survive ဖြစ်နေရဆိုတဲ့အချက်တခုကတော့ Blacklist ကိုကျွန်တော်တို့နည်းနည်းလေးစောင့်ကြည့်ရမယ်လို့ထင်တယ်ဗျာ။ Early Impact နဲ့ Early to Make Gain Production မှာတစ်ဖက်ကကျွန်တော်ဒါ Lydia ပါတယ်။နည်းနည်းအကိုင်းလိုပါပါတယ် Final Blue တွေလည်းပါတယ်ဆိုတော့ဒီ Benedicta လည်းပါတယ်ဆိုတော့သူတို့အနေနဲ့ကောင်းကောင်းကြီးတော့ဟိုပြမိုးထားလို့ရတယ်ပေါ့လေ။ဒါပေမဲ့တကယ်ပြန်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်လည်းဘယ်လိုပြောရမလဲ။backline ကို SD ပြောတယ်လို့ backline သွားပြီးနှောက်လို့ရတော့မှန်တယ်သို့တော့တစ်ဖက်က support unit တွေအရင်များနေတဲ့အချိန်မှာမာတီးရာရဲ့ guiding wing ရှိမယ် shield absorb ပြန်ပြီးတင်ပေးတာမျိုးတွေရှိမယ်နောက်မှလည်း nether realm နဲ့ champ ထပ်ပြီးတော့ရှိနေအောင်မယ်ဆိုတော့ blacklist ကဒီ overhead damage ထွက်လာတဲ့အချိန်မှာဒါကိုကောင်းကောင်းအသုံးချပြီးတော့ဝင်လာမြောက်ကောင်တွေအကုန်လုံးပြန်ပြီးတော့ပြစ်ခွဲအောင်မယ်ဗျာဘာလို့လဲဆိုတော့မနေ့ကဂိမ်း2မှာကျွန်တော်တို့တွေ့ခဲ့ရတဲ့အချိန်မှာ FY ရဲ့ benefit data တော်လေးကောင်းတယ်ဆိုပေမဲ့တစ်ဖက်က body damage ထွက်လာတဲ့အချိန်မှာသူ့အနေနဲ့အရင်တိုးလို့မရတဲ့အနေထားမျိုးလေးတွေတွေ့ခဲ့ရသေးတယ်ပေါ့နော်ဆိုတော့အဓိကကတော့Blacklist ဘလောက်စိတ်ရှိတယ်လဲဆိုတာနဲ့ SMG နေနဲ့ဘလောက်တိပြန်ပြီးတော့ aggressive ဆက်ဆော့နိုင်တယ်လဲပေါ့နော်ဒါလေးကတော့ game 2ရဲ့အဖြစ်တခုဖြစ်လာလိမ့်မယ်ထင်ပါတယ်မှန်ပြီဆိုတော့ကျွန်တော်နောက်ထပ်ပွဲရတော့ပြန်လည်စတင်ခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ထင်းနေမှာရယ် Renegade Sensory အပေါ်တော့သွားကာပြီးနေရဗျာဆိုတော့တစ်ဖက်ကလည်း Meko ကျွန်တော်တစ်ဖက် Refailer ကျွန်တော်သွားခဲ့မှုတော့ကြည့်ရကြည့်နေဒါပေမဲ့အပြန်လမ်းမှာတော့ Sasha ပြတ်ထောက်ပေးတိုင်းနောက်မှာတော့အရင်ကြီးဒန်းဖြတ်ကူးလို့မရဘူးဖြစ်နေရဒီတိုင်းဆိုရင်တော့ကျွန်တော်မင်းမရှိနေရမြင်ရမွေးဖြတ်သိမ်းငယ်ရနေတူဂူးရှိပါရယ်နိုင်ငယ်ပါသွားနိုင်နေ Smoothie ကျွန်တော်တစ်ဖက်မှာ Award Design Level 20လောက်ကွာမှုရှိနေနောက်မှာကျွန်တော်အမြဲတမ်းလို့ကျွန်တော် Daily Wave ပြန်ပြန်ရှင်းပြီးသွားလို့ရှိရင် Dive လို့ရတယ်ခုတော့ Share ဆွဲခေါ်ပေးတိုင်းအမျိုးသုံးပြီးတော့ပဲနောက်ပြန်ပေါ်ပဲသွားပါရယ်ဟုတ်ပါ Heaven တော့ကိုစူးစိုက်မယ် Award တွေးတော့ကိုင်းသွားတော့ဒီနောက်မှာပို damage နေတယ်Lia Shawwave continue magic damage တွေအရင်ကိုများတယ်နောက်မှလည်း Fantasy Dash တွေ iPhone and 9တွေတောက်လျှောက်ပါလာတယ်ဆိုတော့ Jungle Cover ကစ Sensory နေနဲ့လူခေါ်ပြီးတော့စားရတဲ့ခြေလှမ်းမျိုးတွေဖြစ်လာတယ်ဗျနောက်မှလည်း Shadow Champion Good Buster တောက်လျှောက်ပါလာခဲ့နောက်မှလည်း Cycling Eagle Renegade တောက်လျှောက်ပြီးရခဲ့မြန်ပြန်တော့ထွက်ဖို့တော့များတယ်ဗျဒါတယ်မှာလည်း Sensory ပြန်ပြီးထားခြင်းခဲ့ရဆိုပေမဲ့ Lia Shawwave တွေကအရင်နာနေခဲ့နောက်မှတော့ဒါတယ်နောက်တစ်ဖက်က Sensory အလုံးဘလူးမှကတ်လို့ပြအခြေမျိုးဖြစ်နေတဲ့ Vengeance မှာ Edward ကတန်ရိုက်ဖို့တော့ကြိုးစားအရင်မရောက် 3 map Good Buster နောက်က damage တွေမှာ UA တောက်လျှောက်ပြီး final ဘလူးဖြစ်တယ်မှာ Renegade နောက်ကလည်း Guide Win Edward ပါလာရ Fortify လွဲချော့သွားခဲ့တဲ့ခက်တဲ့မှာနောက်ကလည်းပြန်ပြီးတော့ Sensory ချောင်းနေခဲ့ရဆိုတဲ့ character တခုမှာလည်း target ကိုဘယ်သူရမလဲနောက်မှလည်း Stormy တောက်လျှောက်တိနေခဲ့ရဆိုတဲ့အခြေအနေတခုမှာနောက်ကလည်း Smooth တောက်လျှောက်ပါလာရင်းနေပဲ Blacklist Indonesian နဲ့ target ကိုတော့လက်လျှော့သွားခဲ့ပြီဗျာဒီတော့ချုံနေကုန်လုံးစစ်သွားတော့ totally fine ကြီးကျွန်တော်တစ်ဖက်မှာ UNA ရရရတယ်လို့လွယ်သွားဦးဗျာကေရော့စမူသီတော့ final blow တွေ butterfly တွေအသုံးသွားရရတကူကခုနကတော့ဗတဲမှာကျွန်တော်တစ်ဖက်မှာ blacklist တွေအတင်းတိုးလို့မရအောင်ဖြစ်သွားခဲ့တယ်ဗောနော်အဲ့တော့ကျွန်တော်ဒီတစ်ခေါက်တတဲ့ပါကျွန်တော် blacklist တွေလက်လွတ်ပေးထားတာပါအပေါ်လိမ်းမှာတော့ကျွန်တော်တွားပြီး backup ကတော့အမြဲလို့လို့ပြန်ကြည့်ပေးထားတယ် rudy ရေပုံမှာကျွန်တော်အများကြီးမူတည်ရဗျ 3h lane နာနေသွားရင်နောက်ပိုင်းမှာကျွန်တော် goal lane ဒီမနေနေဘူးလို့လိုအပ်တယ်ဗျ jungle zone နေရတော့နောက်လျှောက်ပြန်ပြီး farming လုပ်ရင်းနေပဲနောက်ထပ် objective ဆိုင်ဖို့အတွက်ပဲကြိုးစားမှာပဲဆိုတော့ smg နေနေတဲ့ကတော့ကျွန်တော်ဒီတစ်ခေါက်ကတော့သူတို့တိတိချာချာကြီးကို focus ပြီးတော့လုပ်နေတယ်ကျွန်တော် drafting phase ရလဲတာနေရလဲပါတယ်ဗောနော်
Okay, draft here early to mid rotation to totally mya so tharu pressure tap piyo pay ma ba. Stormy 2 le rotation shi me. Apo law da ka le ba tharu ni ne. A four man sticky for the kuna do be twa ma la ba no. Runiji pyan piyo garden one save target le so ra ka da ma samsuri le. Da ne ne jaro jungle side ne ti ni ga bi so ro gangge de ku a phet la wo ma shi piyo. Stormy ni ne show off le twa piyo chi ya o me. Now ma le smooth a ni ne. Malefic roar tap piyo pay twa ga le so ra ka da myu ma ro a yan yo pyo sia tait ma do piyo. Mini die damage ka po piyo mya la me. Da me damage mya le so bi me tu le a lo piyo. ကျွန်တော်ဂျန်ကစိုင်းနဲ့တိနေခဲ့ပြီဆိုတော့ကန်ကန်တကူကတော့ဖြစ်လာလို့မရှိဘူးပြ။စတော်မီ2နဲ့ရိုတေရှင်ရှိမယ်။အပေါ်တော့တခါရဲပဲသူတို့နေနေတဖက်ကပရိုတီဒမေ့ချ်ထွက်လာတယ်။နေထိုင်လေရှိရပြ။အဲ့တော့တဖက်မှာတော့သွားပြီးအဝတ်သွားညိနေသေးတယ်။ဝင်ပြီးဝင်နေမှာတော့အဝတ်မမလုံးလို့တော့ရမှာမဟုတ်ဒီချိန်မှာအောက်မှာရှိနေဖက်စတောင်းရမကျိုးသေးတာပဲကျွန်တော်ဘလက်လစ်အတွက်နေရင်ကန်က
physical penetration or the physical attack long war mya la me guiding win no mi mo twa law di dao shot light pa pyan tan yin ne be de ba ka tin smg ni ne mic ko ne ne pressure ro pye yin ne bya da mae yan yo ma ya au tu ro mic ko pressure pye yin ne so yin no lilia shi da to le a da de da mae ua ya dao shot lane dai da bi ro ဒီ tower ထဲမှာ quarantine ဝင်နေရပေါ့နော်ဘယ်လိုမှတော့သူ့အနေနဲ့ထွက်လာဖို့မရှိသလိုသွားပြီးတော့လဲ lane rotation မလုပ်သေးဘူးဆိုတော့mid first ကိုအရင်တိုးလို့မရဘူးလို့ဖြစ်နေတယ်အဓိကအားလုံးအနိုင်ခံပြီးတော့ကျန်တဲ့ jungle matchup နဲ့ဒီလုံးဝ area တွေအားလုံးမာတိလာလိုက်ဖြစ်နေရဆိုတော့အချက်တွေကတော်တော်လေးမိုက်တယ်အိုဟမ်နဲ့သူတို့ဂျားတွေကလင့်ကပ်ပလေးယာတော်တော်လေးအားကောင်းနေရဆိုတော့ silent tower ဟိုအိုးလိုက်ကြည့်ကြောပြန်ပြီးတော့ဆွဲလာမှာဒါလေးတော့ဒါလေးတော့ကြည့်ရအောင်ဟုတ်တယ်ဟိုရင်းတော့ကြောင်းနေတယ်ကျွန်တော်ကလည်းမြေဆွဲသွားတဲ့အရာလေးတွေတော့ကျွန်တော်တကယ်ကိုစိတ်ဝင်စားဖို့တော့ကောင်းနေပြီအဲ့လိုမျိုးယာရီတော့ကျွန်တော်ပြန်ပြီးတော့စောင့်ကြည့်နေပါသေးတယ်နောက်ပိုင်းဒါ UAD လဲကျွန်တော်နေသောရန်နေပိုင်းပြန်ပြီးတော့ကြည့်ရမှာကအဲ့ဆမ်ဂျီနေနဲ့ပြန်ပြီးတော့ကြည့်ရမှာကအရန်တော့အင်ပိတ်လုံနေတယ်အဲ့ဆမ်ဂျီဒီမြေပေါ်တစ်ခုလုံးကိုစိုးမိုးပြီးတော့သွားနေတယ်ပေါ့နော်လုံးဝတစ်ချမ်းလုံးဖိထားတယ်ဆိုတော့အနေအထားမျိုးရှိရဆိုပေမဲ့ Nova Cup ကဒူးကိပဲကွာအရန်ရောကျွန်တော်ဒီချိန်မှာဒီထက်ပုံပြတ်တင်နေရအတွင်းကျွန်တော်ဘလက်လစ်ကကျွန်တော်နေနေဒီတိုင်အောင်ကျွန်တော်လိုအပ်နေတဲ့ဖမ်းမင်းတွေကိုလှုပ်ထားနိုင်သေးရပဲပြောရမယ်ပုံမှန်ဆိုလို့ရှိရင်တော့ဒီချိန်တွေမှာ 4K လောက်ထိကွာနေတော့မဲ့အချိန်တွေသူဖြစ်လာလိမ့်မယ်ဘာလို့လဲဆိုတော့မြေကောအပေါ်လေးမှာရှိနေတဲ့ကျွန်တော် first down အဲ့တော့ကြောင့်တော့ဒီနေ့တော့ထားရမယ်ပေါ့နော်သူတို့လိုချင်ခဲ့တဲ့အချိန်တိုင်းတာတစ်ခုထိဒီ game duration ထိမဆွဲထားနိုင်ဘူးဆိုလို့ရှိရင်တော့ SMG ရပဲဆက်လက်ပြီးတော့အောင်ပွဲခံသွားဖို့ရှိနေပါပြီအဓိကကတော့ storm ရဲ့လီလီယာတအားဆိုးနေတယ်နော်အရန်ဆိုးနေပါတယ်အဓိက
ตัวเนี่ยดีเมลเลนคอนโทรลอันตรายရှိတယ်လိန်တာဒီတင်းတာသွားတဲ့အချိန်မှာလောကတောက်လျှောက် pressure ပြီးတော့ကျွန်တော်အပြစ်အင်ပြင်းနဲ့တော့ကျွန်တော်လုံးဝပုံဖော်နေခဲ့ပါပြီဖနောက်တဲ့ဦးစစ်လည်းပြီးသွားရင်နောက်မှာတော့ကျွန်တော်ဟီးလင်းရှီလင်းတော့တကယ်ကိုကျွန်တော်ပြည်စုံနေပြီးပြတို့တဖြည်းဖြည်းနဲ့တော့ကျွန်တော်မားရဲ့မလုပ်ဘူးတော့လိုအပ်တယ်ဒီတိုင်းမဲ့စနိုးဘောသွားမယ်ဆိုရင်တော့နောက်ဝရီပူပြတ်လာမယ်တဖြည်းဖြည်းနဲ့လိုအပ်နေတဲ့ထားရန်ပြီးတော့ရာဘောထွက်တော့များရပြအဲ့တော့
Pian no set to acquire with the Gu, Shaganu Miani getting SMG, three and now Sundo, Shokan Puli, Roger Savio, Tula Yavi. So game number three, match number four, match and Tapio Toyaba Ume. So SMG, Jordi Pues in it, Nayashi Mapimes way, Sita Kuai or Dongo Salon Yaga, or winning it, Kamashi, the Plalis, Kaki one, Nangarachi, Matruti Charlie, Jota, and a lazy located Puna, New York, Jomi, Tuyari. แต่เป็นพิเศษแต่ไม่ตัวเองรูดิชิงแกงกินดีกว่าเราแต่น่าเลยที่ก็เลยจะรูดิทเข้ามาสมูทเช่นต่อวารีอาร์โรจอร์จิเควสเนี่ยที่ก็โตเจ็บพิมพ์ไม่ได้เลยโอเคอาลีมาเกลี่ยเอาว่าฟาสต์ลับปีเลยยาร์เรชินิมีวันในซาบิโอตัวนักกอล์ฟลูมาจันรุลูเล่นกุชรูยาบุนลูมาบลูมาแรงในการนิทามิวตัวอวิโอตัวยามะแต่พม่าเลยลีลียาก็ไม่มากองก้อยกุนโซลูทาพิเศษด้วยฟรามิสอันนี้เนี่ยตัวเมื่อก็สุดท้ายที่มาปีเจนอ่ะบลูมารูดิชินตัวลูมียาวอ
Kabalu Sansuri, Majaganasu Solo, Dive Can and Itamu Shire, Golima Madia Duaji Chimaro, Da Janga Impelo Damu, and your Miko Piansu Solution, Silenia, the Awaku Tuan Jar Musure, Movement, the Alunguru, the SMGA, the game to Matoli Usan Duaga Lupio Amebono, so General Game 3, Tabio Chiaba Ome. Okay. Game 2, MB Lu, General Nene, Genji Layoga, no? Duru KDA 412 Government AO 9 air participation 60% at Duru. MVP of the game, old headed in a Yashi dog at our website. Our item A, Jimmy, so in a Tabiama, so into a Rose Corey, Malefic Rory, Ted Harvey, or the KO Tammy, Apo Miado Tobin, and Modern Dry and Muriel don't have a fire. Piama the game, 2 miles in Opian, SMG and Ninega. No, I'm Timothy Bones and a Tolaga Bonoro. The SMG game one a mile ago, that Gaudon Pierce and Biodi game 2 miles, Ali by Maria through Lane Bushima, the Charlotte, but there are no one. Can you decide at the county? A Piao Piao Bio, the Charlie, the better I'm a sobio day. Diga through Nina, the pet enemy, the end, the weep one go, but then my decision making a young county, Lupio Yaro, game 1 month, are nature who came 2 months a Gaudon found a piano, Capio, a million thousand map web. First loan at to do through Pepia dog, your lady face by on the Charlie, pressure baby or dog shall solve that dog around me into Yarabo. A kind need a larger of Yamathodi. I'll do an in a key. I would a better line, but there I'm a dear fine eddy friend Lima. The pepper enemy at the year position, Pierre on low cabby or low never hero giddy. The county, Yaju nine cabby or the now worry. Bidor or car, Bidor lane control by new, the Charlie, can you design it? Solve that dog around me into Yarabo. ပြောမှာဆိုဒီ
ဒီ game 2 ရှုံးနေသွားခဲ့ဆိုမဲ့ game 3 ကတော့ဒါ chance ရှိနေခဲ့ပါသေးတယ်အဲ့တော့ဆာဆာကတော့ goal per minute အများဆုံးဟိုရရှိသွားခဲ့ပြီးတော့ smooth ကာ damage up အများဆုံးကိုအတင်းအကျပ်ထုတ်ပေးသွားနိုင်ခဲ့အောင်ကြည့်ရပါတယ် sensory ကတော့ damage take အများဆုံးကိုတော့ blacklist international နဲ့ player အနေနဲ့ရရှိထားခဲ့ပြီးတော့ miko အနေနဲ့တော့ assisted 9 ကောင်နဲ့အတူတူ ရရှိသွားခဲ့တာပဲဖြစ်ပါတယ်အဲ့တော့ပြောရမယ်ဆိုရင်တော့ဒါတစ်ဖက် enemy အသင်းရဲ့ဒါ weak point ကိုတိ SMG အနေနဲ့ဘတ်တယ်မှာကောင်းကောင်းကြီးသူတို့ရှာတွေ့နိုင်ခဲ့တယ်လို့ပြောလို့ရတယ်အဲ့တော့ဒီအဓိကကတော့ Brody အနေနဲ့ကကြာ သူ့ရဲ့ alien impact ရှိတယ်ဆိုပေမဲ့လည်းဒါဘတ်တယ်မှာတိတ်ပြီးတော့သူ့အနေနဲ့လောက်ကမရခဲ့ဘူးအဓိကကအကား heavy spin တွေကို light shout နေရပါတယ်ဒါ blacklist international နေအနေနဲ့သူတို့ရဲ့ team form ကပြတ်သွားခဲ့လို့မြင်တွေ့ရတယ်အဲ့တော့ပြောမလို့ဒီအခု game 2 ကတော့ Blacklist International နဲ့တစ်ဖက်အသင်းကိုနိုင်ပွဲပေးလိုက်ရတယ်ဆိုပေမဲ့ Game 3 ကြာရင်ရော Game 3 ကြာဘယ်လို result မျိုးတွေထွက်လာ